ိုင်းဝင်မြို့ဟောင်းဖြစ်တဲ့ပကံမြို့ဟာကပ္ပရှိဟောင်းယဉ်ကျေးမှုအမွေအနှစ်စာရင်းဝင်နိုင်ဖို့ UNESCO ကိုတင်သွင်းထားပြီးနိုင်ငံကြားသားကမ္ဘာလှည့်ခီးသွွားဧည့်သည်တွေအဓိကလာရောက်လည်ပတ်တဲ့မြို့လည်းဖြစ်ပါတယ်မြန်မာတို့ရဲ့ရှင်ကျေးမှုစီစဉ်ရာပကံမျိုးဟောင်းရှင်ကျေးမှုနယ်မြေတွင်ကပားလက်ခီးတယ်တွင်ပုံမူဝင်ရောက်လာတာကိုအကြောင်းပြုပြီးဇေဒီပထိုးကျောင်းတိမ်တွေမှာစီးပွားရေးလုပ်ငန်းရှင်တွေကဟိုတယ်တွေစားတောက်ဆိုင်တွေတည်ဆောက်နေတာကိုပကံမျိုးသူမျိုးသားတွေကကန့်ကွက်နေကြတာလည်းဖြစ်ပါတယ်တမိုင်းဝင်မျိုးဟောင်းဖြစ်တဲ့ဒီနယ်မြေကိုပကံရှင်ဟောင်းရှင်ကျေးမှုဆောင်ဖြစ်1990စစ်ဆိုးရလက်ထက်ကသတ်မှတ်ခဲ့ပြီးစီဒီပထူကြောင်စရက်ရေရင်းရေကန်နဲ့တေတရာအကွာဝေးတွင်မှဘဲဆောက်ဦးမှဆောက်လုပ်ခြင်းမပြုရဆိုတဲ့အမိန့်ဥပဒေနဲ့ပကံဒေသခံတွေကိုပကံမျိုးကနေ၄မိုင်ဝေးကွာတဲ့နေရာကိုအာမရွှေပြောင်းစေခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပြပါတယ်၄နိုင်ရောက်နေရော၈နိုင်ရောဆိုတာရောင်းလို့ရှိသေးတယ်အဲ့မှာဘုရားသခင်ကိုယ်တိုင်တဏှာကြီးနဲ့ခြေပြီးရဟိုခုခြေပြီးခြေခုချက်ချင်းဖြစ်နေမြင်ချင်းမှုပါဖြစ်တယ်ညဘုရားသခင်ကိုယ်ကိုယ်တိုင်ဖြစ်မှလားမဖြစ်ရင်ဘုရားသခင်နဲ့ထိုးမယ်ဆိုတော့မရတော့တဲ့အချိန်မှကျတော့အဆုံးရှုံးမခံနိုင်တော့လေအဲဖြစ်ကိုယ်တိုင်မဲ့ဖြစ်ပြီးတော့ကိုယ်ရတဲ့ရင်ထဲကခံစားချက်ဟိုကိုယ်ပြိုင်ရည်ဆိုလို့ရှိရင်အဲ့မှာတော်တော်လေးစိတ်ဓာတ်တွေပြင်ပြပြီးအဲ့မှာပဲတည်တဲ့သူကတည်ပြီးရောက်ပြီးတည်တဲ့သူကတည်အသက်ကြီးတဲ့အမားတို့ရဲ့ပိုးခွားတွေကိုပဲပါတာပေါ့ဒီမျိုးရှိလာခဲ့ရည်ဆိုတဲ့အချိန်မှကျွန်တော်တို့မျိုးဘယ်လိုလုပ်ခဲ့လို့ဆိုတွင်းနေကုန်နာမည်စတူရင်မရှိရင်မရှိမီးမရှိကျွန်တော်တို့မြို့သူမြို့သားတွေဟာအိုင်နီးယားရေကိုတောက်ပြီးတော့ကျွန်တော်တို့တွေကနေဆိုင်ကြကြစားရတောက်တဲ့တက်တဆက်ချက်နဲ့ဝင်ွားကွင်းွားရေကိုက်လို့တည်ရလူရေဒီလိုနေတာကမ်းပြီးရွှေ့ခဲ့ရရင်မြို့ဒီနေ့ဒီကျွန်တော်တို့နာမည်စတူရင်တော့နောက်ပြီးတော့ကျမ်းမာရေးဆောင်ရှောက်မှုနောက်တစ်ချက်ကကျွန်တော်တို့အခုဟလာနာမည်စတူရင်နဲ့ပတ်သက်တဲ့သူကားကိတ်တို့ဟာမျိုးကြီးဒီအဝင်ကျွန်တော်တို့စီမှာဘာမှမရှိဘူးအော်နာမည်စက်တည်းဆိုရင်ဒီနေ့ဒီချောင်းလေးလောင်းလေးနဲ့ပဲကျွန်တော်တို့သွားနေကြရတယ်။ကိုတို့ကိုထားပြင်ကြလို့ဆိုရင်ကျွန်တော်တို့မြို့ကြီးအရွှေပြောင်းခံကြရတယ်မြို့ဖြစ်နေပါလေ။အရွှေပြောင်းခံကြရတဲ့မြို့ကြီးဒီနေ့ဒီကျွန်တော်တို့မြို့သူမြို့သားတွေဒီ100ရာခိုင်နှုန်းမှာ85ရာခိုင်နှုန်းဟာခမင်းနတ်မောင်မဆားနိုင်တဲ့ပုဂ္ဂိုလ်ရှိနေကြဘူး။ပြောင်းလဲလာတဲ့အစိုးရတဲ့လက်ထက်မှာတကန်ဒေတာကိုခီးသွွားဧည့်သည်တွေပုံမူဝင်ရောက်လာတဲ့အတွက်ဟိုတယ်နဲ့စားတောက်ဆိုင်တွေတို့ချက်တိဆောက်လာခဲ့ပြီမဲ့လမ်းမဆက်တွေရေးဆေးယုံမြို့ပြအင်္ဂါရဲ့နယ်မြေတဲ့ဈေးတန်းတွေနဲ့ဒေသခံတွေရဲ့စောင့်နေရေးခက်ခဲမှုစတဲ့ပြဿနာတွေရှိနေသေးတဲ့အတွက်စီးပွားရေးလာရောက်လုပ်ကိုင်နေတဲ့လုပ်ငန်းရှင်တွေအနေနဲ့ဒေသဖွံ့ဖြိုးမှုအတွက်ပါလှုံ့ဆော်တင်တယ်လို့ဒေသခံတွေကပြောပြပါဗျာ။အဲကြောင့်တူရီဇင်မြန်မာလာတော့လည်းပဲဒီလိုကဒီဘက်ကဒေသခံတွေရဲ့စီးပွားရေးကတားကြီးကိုလိုက်တော့မျက်နှာတော့မရှိသေးဘူး။နောက်ပြီးတော့စီဝိုင်းရှာနေတဲ့စီဝိုင်းလုပ်ငန်းရှင်တွေအများကြီးကျွန်တော်ကျေးဇူးတင်ပါတယ်ထပ်ပြောချင်တာကဒိုင်မလို့ဒီလိုဒေသခံတွေရဲ့အလုပ်လုပ်ကြတဲ့ဝန်ထမ်းတွေကိုထိတ်တင့်တဲ့လာစားပေးထားတာမတွေ့ရဘူးဒီလိုဆိုကျွန်တော်ဒေသခံကိုမချစ်ဘူးဗျဆိုတော့နောက်တစ်ခါသူတို့စီဝိုင်းအတွက်ပဲဥတည်ပြီးတော့ဟလာဒီဟိုတယ်ချက်တွင်တာမျိုးစားတောက်တိုင်းချက်တွင်တာမျိုးတွေကိုလုပ်တယ်ဟလာဒေသဖွံ့ဖြိုးမှုအတွက်ဟလာကျွန်တော်ကတော့ဘလောက်အဲ့ဘာအတွက်ကိုတူတန်းပါမယ်။ဘာအတွက်ကိုတော့ထောက်ပံ့ပေးပါမယ်ဆိုတာမျိုးအခုချိန်ထိလုပ်ငန်းရှင်တဦးတယောက်ကမှထောက်ပံ့တာကျွန်တော်တို့တွေမြို့ကန်အနေနဲ့တခုမှတွေ့ရတာမရှိသေးဘူး။ဟောဗကာနဲ့ပတ်သက်တဲ့အပိုင်းမှာဒီလောက်နိုင်ငံသားသားတွေကဘာလဲစီးတည်တွားလာရတဲ့အချိန်မှာကျွန်တော်တို့မြို့ရဲ့ဈေးကိုကြည့်ရတဲ့အချိန်မှာတော်တော်ကိုဟိုမြင်ကွင်းဟာတော်တော်လှုပ်ဆိုးတယ်။ဘာကြောင့်လဲဆိုမြေကြီးရဲ့မှာချပြီးလောရတဲ့အနေအထားတွေဖြစ်နေတယ်။ဒီနေ့ဒီဈေးနဲ့ပတ်သက်ပြီးတူတူတန်းတန်းပြိုင်မယ်။အမှန်လောင်းနေအမှန်လောင်းနေမဖြစ်ခင်တော့ဈေးရေးမြေဒီစီမံကိန်းစီးယုံကြီးလုတ်ပြရမယ်ဆိုရဲအဲမြို့လူတို့ကိုခေါ်ပြီးတော့ကျွန်တော်တို့ရှင်းမြတာဓမ္မယုံမှာအောင်ကျန်းတာဓမ္မယုံစီဝေးတစ်ခုလုတ်ပြီးတော့သူတို့လုံဆောင်ပေးမယ်ဆိုရဲအပိုင်းကြီးပြောသို့တော်လေဒီနေ့ဒီပါတစ်ခုမှပြင့်မလားပကံညာဥညုနယ်မှာရှိတဲ့ပကံရှိဟောင်းရင်ကျေးမှုဆုံးမှာတဆင်ဟိုတယ်ထန်းဝင်ဟိုတယ်နဲ့စားတောက်ဆိုင်တွေတည်ဆောက်နေမှုကိုကန့်ကွက်တဲ့အနေနဲ့ပကံဒေသခံတွေကအော်တိုဗလာ22ရဲ့နေမှာဆန္ဒဖော်ထုတ်လမ်းလျှောက်ခဲ့ပါတယ်။အခုတို့ကျမတို့ဆန္ဒပြရတယ်ဆိုတာလူမျိုးပုံကိုရေးမုံမျိုးကြောင့်ပြတာမဟုတ်ပါဘူး။ပုံကိုရေးနဲ့မဆိုင်ပါဘူး။ပုံကိုရေးကျမတို့ပကံကိုချစ်တဲ့စိတ်ပုံပကံမျိုးရဲ့ရှေးဟောင်းညီကျေးမှုဝင်နေကိုထိမ့်သိမ့်ကာကွယ်ခြင်းနဲ့စိတ်တစ်ခုတည်းနဲ့ပဲကျမတို့ကပကံမျိုးသူမျိုးသားအားလုံးရဲ့ကိုယ်စားဆန္ဒထုတ်ဖော်ခြင်းပဲဖြစ်ပါတယ်။ဒီကဘာလဲရှေးဟောင်းကဘာလဲခရီးသည်တွေဆိုတာလေကျမတို့စီကိုလာတဲ့အခါမှာရှေးဟောင်းဝင်နေတွေကို
စစ်စစ်ကိုမြင်းမြင်းတွေ့ကျင်လို့လာကြတာဖြစ်တဲ့အတွက်ကျမတို့ကလည်းဒီရှေးဟောင်းဝင်နှစ်စစ်တွေကိုပဲကြားတာကျင်ပါတယ်ဒီကဘာလက်ခီးတွေလို့မြင်းတွေ့စေကျင်ပါတယ်ကျမတို့အနေနဲ့ကျင်းလို့ပြက်သွားတာမျိုးမဖြစ်စေချင်ပါဘူးပကံဟာရင်းနှောင်းကလေးကတမိုင်းဝင်ရှေးဟောင်းမျိုးတစ်မျိုးဖြစ်တဲ့အတွက်အရင်လိုပဲရှေးဟောင်းအမွေနှစ်တွေကိုပဲကျမတို့ကစစ်စစ်ဖြစ်စေချင်ပါတယ်ဒီအတွက်နဲ့ပဲကျမတို့ကဆန္ဒထုတ်ဖော်ပြသခြင်းမျိုးဖြစ်ပါတယ်ရှေးဟောင်းတမိုင်းဝင်စီဒီပထူအနုပညာလက်ရာတွေကိုငကိုမူလအတိုင်းထားရှိခြင်းဟာကဘာနဲ့ခီးသွွားဧည့်သည်တွေကိုပို့ပြီးဆွဲဆောင်နိုင်တယ်လို့နိုင်ငံသားသားခီးသွွားဧည့်သည်တွေကိုစကပြန်လုပ်နေတဲ့အဲလဲညူကိုရန်မျိုးအောင်ကအခုလိုပြောပြပါတယ်ဒီနေ့နေရာမှာစံနှုန်းတွေရှိဖို့လို့လို့ဒီမှာတော့ထင်းထင်းရဲ့နေရာမှာသူကပြောမလဲစနစ်မကြောက်ဘူးเนาะအဲသူတို့ထင်ရမင်းအားလောက်တာတွေများတော့ထင်မြင်လောက်တာတွေများတယ်ဆိုတော့အဲ့ဒါတွေတော့သူတို့တိတ်ကြိုက်ဘူးတိတ်ကြိုက်ဘူးဆိုတော့ဒါဘာလို့လဲဆိုတော့ကျွန်တော်ပြောသူတွေပဲဘာလို့လဲဆိုတော့ပညာရှင်တွေတိုင်ပင်မှုလို့ပညာရှင်တွေနေရာပြဖို့လို့တမိုင်းဝင်ရှေးဟောင်းအဆောက်အဦတွေနဲ့ပတ်သက်ပြီးပကံမှာပြဿနာတွေဖြစ်ပေါ်နေသလိုရန်ကုန်မြို့တော်မှာလည်းကိုလိုနီခေတ်ကတည်းကဆောက်လုပ်ထားတဲ့ရှေးဟောင်းအဆောက်အဦတွေကိုထိန်းသိမ်းနိုင်မှုတွေပြဿနာတွေဖြစ်ပေါ်နေပါတယ်ကိုလိုနီခေတ်ကတည်းကတည်ဆောက်ခဲ့တဲ့ရန်ကုန်မြို့တော်ကအဆောက်အဦတချို့ဟာ1988ခုနှစ်ကတည်းကအမျိုးသားယဉ်ကျေးမှုအမွေအနှစ်ပစ္စည်းအဖြစ်တရားဝင်သတ်မှတ်ထားပြီးဖြစ်ပါတယ်အဲ့ဒီတည်းကတချို့အဆောက်အဦတွေကိုနိုင်ငံတော်ကပုဂ္ဂလိကလုပ်ငန်းရှင်တွေစီလွှဲပြောင်းလုပ်ကင်ခွင့်ချပေးတဲ့ပေါ်ကန့်ကွက်မှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်ရန်ကုန်အရှေ့ပိုင်းခရိုင်နဲ့အနောက်ပိုင်းခရိုင်စတဲ့မြို့နယ်ရုံးတွေပါဝင်တဲ့စုပေါင်းရုံးကြီးကိုပုဂ္ဂလိကတွေကိုလွှဲပြောင်းရောင်းချဖို့စီစဉ်နေတာကိုရှေ့နေမြကွန်ရက်ကအော်တိုဗာလာ၁၂ရက်နေ့မှာစန့်ကျင်ကန့်ကွက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။အမျိုးသားယဉ်ကျေးမှုအမွေအနှစ်ပစ္စည်းတစ်ခုပုဂ္ဂလိကပိုင်းပစ္စည်းဖြစ်သွားတာဟာကျွန်တော်တို့အမျိုးသားအားလုံးပဲနိုင်ငံလုံးအားလုံးနိုင်ငံသားအားလုံးပြည်သူလူထုအားလုံးဆုံးရှုံးနေတာမူလို့ကျွန်တော်တို့ကဒီလိုခံပါတယ်ဒီလိုအဖို့တန်လာတဲ့တမိုင်းဝင်အစအဦးတွေကိုထိမ့်သိမ့်မှုတွေနိုင်ငံတော်အစိုးရမှာအဓိကတာဝန်ရှိနေတယ်လို့စီးပွားရေးလုပ်ငန်းရှင်တွေနဲ့ပြည်သူတွေကလည်းဒီတန်ဖိုးကိုသိရှိနားလည်ပြီးဝိုင်းဝန်းကာကွယ်ရမှာဖြစ်ကြောင်းတင်ပြလိုက်ရပါတယ်ရှင်